လက်အုပ်ရှိပြီးနောက်ကဆိုကြအနန္တ၅ပါးကိုရှစ်ခိုးပါဤဗျာဒီလိုရှိခိုးရမှာတညာတိုင်းလားညတိုင်းလားပေးသာကြီးဒီကနေ့ဟောမဲ့ဇတ်ထုတ်ကပါလေငိုပြီးမှကြည်ကြပါစို့စိတ်တို့သုံးလောကထုထားတပည့်ညီမြတ်စွာဘုရားသခင်ကိုယ်တော်မြတ်သည်သာဝတိပြည်ဇေရဝံရွှေကျောင်းတော်မှာတရင်သုံးတော်မူစဉ်အခါနာဟိဝေရဏဝေရဏိတမန္တိတာကုရာစနံနာဟိဝေရဏဝေရဏိတမန္တိတာကုရာစနံအဝေရဏသတမန္တိဧတာဓမ္မောသနန္တနောလို့ဒီသေးသနာကိုဖယားဟောပါတယ်ဗျာဘဘုအကြောင်းပြုဟောတယ်လေငိုပြီးမှကြီးကြတဲ့ညီအမနှစ်ယောက်ကိုအကြောင်းပြုဟောသည်ပေးသာဘယ်သူအကြောင်းပြုဟောပါလိမ့်အေးငိုပြီးမှရည်ကြတဲ့ညီမနှစ်ယောက်ရဲ့အကြောင်းကစကြပါစို့တာဝတိမြို့မှာတထဲလင်မယားနှစ်ယောက်ရှိကြတန်းလေးတစ်ယောက်ခွန်းယောက်လာလိုက်အယွယ်ကလေးရလာတဲ့အချိန်ခါမှာပါရဲ့အိမ်တော်ပြုတ်ပါတော့အမေလို့သူကတိုက်တွန်းမမေကျွန်တော်အိမ်တော်မပြုတ်ခြင်းသေးပါဘူးကျွန်တော်မိမမလိုခြင်းသေးဘူးခမရမဟုတ်တာပါရဲ့အမေကျွန်တော်ကိုဘာပြုတ်လို့အိမ်တော်ပြုတ်ခိုင်းရတာတော့ဩငါသန်းသားလေးအောင်အမေပြောရမှာကောပါရဲ့အမေတို့ဆင်းရဲသားမဟုတ်ဘူးတထေးမျိုးသားရဲ့ငါကအိမ်အောင်ပြုပါမှဟောဒီပစ္စည်းတွေမလဲဟင်းမှာကဲကဲငါသားနားလဲအမေပြောမယ်ပေါ့အမေတို့မျက်စိမိတ်လို့ပေကြတဲ့အချိန်ခါမှာအမေတို့ပစ္စည်းဘယ်သူပိုက်မလဲဟာမိဘမရှိမိဘပစ္စည်းသားသမီးပိုက်ရထုံးစားမှုကျွန်တော်ပိုက်မှာဘောမိမိရဲ့အေးဒီလိုလဲငါသားကြီးသိသားနဲ့ကဲကဲကဲဆိုကြပါစို့ငါသားကလည်းအမေတို့လိုမျက်စိမိတ်ပြီးသေသွားရင်ငါသားပစ္စည်းဘသူပိုင်မယ်။ဟိုကျွန်တော်တောင်းပြီးပိုင်မှာဗောမိမိရဲ့။အေးဒါကြောင့်ငါသားမှသားသမီးရှိဖို့လိုလာပြီးမဟုတ်လားသားရဲ့။ဟာဘာလို့အောင်းမင်းနေမိမေဟာပြီးတော့ဒီလဲလာတာ။ဟုတ်တယ်လေသားရဲ့။သားရဲ့လူမှအမျိုးကျက်မှအယိုးတဲ့အမျိုးမဖြစ်ချင်ပါနဲ့။ဒီပစ္စည်းတွေဆက်ခံမဲ့လူမရှိရင်ပျက်စီးပါလိမ့်မယ်ငါသားကဲကဲကဲဒါဖြစ်မမေရဲ့ကျွန်တော်လိုချင်တဲ့အိမ်မှာကျွန်တော်ရှာယူမယ်နော်ဟိုငါသားရဲ့ပုံမှာငါသားရှာရမှာပေါ့ငါသားကြိုက်နှစ်သက်တယ်ဆိုပြီးအဲ့ဒီမိမတွေ့လာတာအိမ်တော်ပြုတ်ရင်အမေတို့ကျေနပ်လာပြီဟုတ်ကဲ့မမေဆိုပြီးတော့သူကြိုက်တဲ့မိမသူရှာယူလိုက်တော့ပေါ့သူကြိုက်တယ်မိမသူရှာပြီးတော့ယူလိုက်ပြန်တော့လေသူရှာယူတဲ့မိမကတရားနာပိဋကဝင်စိတ်ထာကြီးဖြစ်နေတယ်ယုတ်ပိဋကဘာကြီးဖြစ်နေဟဲ့ဝင်စိတ်ထာဆိုတာပါဠိမြန်မာလိုပြန်တော့မိမမြုံနဲ့ဟဲ့ပိဋကကြီးမြန်မာလိုပြန်တော့ပါတဲ့မိမမြုံမိမမြောင်ဆိုပေမဲ့လို့ဖယားဟောတဲ့ကျမ်းဂန်ကြည့်လိုက်တော့မိမများတန်တယ်မယူတဲ့မိမမရှိဘူးတဲ့ဗျို့ပြင်းတော့ရင်တန်တယ်မယူတဲ့မိမရှိရဲ့ရှင်မရတန်တယ်မယူတဲ့မိမမရှိဘူးပြောပြီးရှင်မရဒီဝင်စိတ်ထားမိမမြုံကြီးကဘာတုံးခရမယူတာပြောတာမှမဟုတ်ဘဲနဲ့မြုံတာပြောတာမြုံတဲ့အကြောင်းကလည်းဒီလိုရှိပိုးခဲရင်လည်းတန်တယ်ပြက်ခန္ဓာကိုယ်ထဲမှာပိုးတွေရှိပြတော့လေတန်လေးလွဲတဲ့မိခင်ကအစအတော့မဆင်းရင်လို့အပူစက်တွေစားရင်လည်းတန်လေးပြက်တယ်အလေးအပင်တွေရက်ပြီးတော့အကုန်းအကွအနေထိုင်မဆင်းခြင်းရင်လည်းတန်လေးပြက်တယ်
မြုံတာမြုံတာတန်တေမယူလို့မဟုတ်ဘူးတန်တေပြက်ကြောင်းအင်္ဂါတွေကြောင့်ပြက်လာပြီးအတွက်မြုံတယ်လို့ဆိုပေမဲ့လို့တန်တေမယူတာပြောတာမဟုတ်ပါဘူးတဲ့မထာလုံးသေးသေးချာချာမိမများမြုံတယ်မိမမြုံတယ်ဆိုတော့ယောက်ျားမမြုံဘူးလားမေးတော့ယောက်ျားလည်းမြုံတာပဲခင်ဗျားတို့ကအောင်းမိမှာပဲယောက်ျားကဖရာတန်တေလွယ်ပြီးကလေးမွေးဖွားတာမှမဟုတ်ဘူးယောက်ျားမြုံလားဖရာမြုံတယ်ဗျာဘာလို့မြုံတာတော့မမင်းနဲ့မြုံလို့ပေါ့ဗျာရက်သေးလျှောက်မေးတော့မြုံတဲ့ယောက်ျားတွေရှိမထာနောမထာနောဒါကြောင့်တချို့သာသမီမရတဲ့လင်မယားဟာသူ့ကြောင့်လူလူကိုကြောင့်လူလူနဲ့ရံဖြစ်ကြတာလောကမှာရှိတယ်ဘုန်းကြီးပေါပေါရှာရှာပြောတယ်လည်းမအောင်မင်းနဲ့လူလည်းလုတ်တယ်လည်းမအောင်မင်းနဲ့နည်းနည်းတော့လုတ်နေတာပဲဒါကြောင့်တရားနာပြီသားကြီးယောက်ျားလည်းမြုံပြီမိန်းမလည်းမြုံပြီအခုတရားနာပြီသားကြီးမိန်းမကမြုံတာထင်ရှားစေခြင်းလို့ဖယားကိုတော်များဟောတဲ့ဒေသနာဝင်စိတ်ထဆိုတဲ့ပါဠိကပြလာသည်မိန်းမမြုံတော့သတ္တန်ဒီမခါဘူးသတ္တန်ဒီမခါတော့ယောက်ခမလုတ်သူကညီးတွားလာခက်တူတာပါပဲตายအမေတို့ရှာပေးစားရင်ဒီလိုဖြစ်မယ်မဟုတ်ဘူးမင်းကိုယ်တိုင်အကြိတ်ကိုရှာอยู่လို့ဒီမိန်းမမိန်းမမြုံဖြစ်နေပြီခက်တယ်သာသမီရည်ခြင်းလို့အမျိုးမပြည့်စေခြင်းလို့အိမ်တော်အပြုခိုင်းတာအခုတော့မိန်းမမြုံဖြစ်နေတော့သာသမီမမရဘဲနဲ့ဒီပစ္စည်းတွေဘယ်သူဆက်ခံမတို့ตาสกาပြောပြီးညီးလာတဲ့အတန်ကိုချွေးမှလာကြားပြီပြုတ်ပြေးလာကြီးချွေးမှကြားပါလားချွေးမှကြားတော့အကြံထုတ်ဒုက္ခပဲငါမိမ့်မညုံဖြစ်နေတော့ယောက်ျားများလည်းခက်တယ်သာသမီရတဲ့မိမ့်မမှာပို့ပြီးတော့ချစ်ခင်ကြဟိုတော့ငါဟိုတော့ငါဤမျိုးကလူတွေတလောက်ပြောပြီယောက်ျားများကလည်းသာသမီရတဲ့မိန်းမမှာပိုးချစ်ခင်ရကိုတို့ကကိုတို့ကအခုခေတ်တော့ကွာငါမပြောချင်ပါဘူးပြောချင်ပါဘူးဟာမလေးသာသမီရှိပါလေကနေအလှပြက်မှဆိုးလို့ပြောချင်ပါဘူးကွာအားလည်းမပြောချင်ဘူးမပြောချင်ဘူးနဲ့ရှားရှည်ရှည်ထွက်နေတယ်ကဲပြန်သိမ့်လိုက်ကြပါသူကငါရှားဒါကြောင့်တရားနာပရိသတ်ကြီးသာသမီရတဲ့မိမကိုလင်သားကပူချစ်ပြီးသာသမီရအောင်ဖန်တီးနိုင်တဲ့လင်သားကိုလည်းမယားကပူချစ်ပြီးဒါကြောင့်လင်ချစ်ဆေးမယားချစ်ဆေးဆိုပြီးတော့ကြံခံနဲ့ကြိုက်ပြီးတော့ကျုပ်တချင်းတစ်ပုတ်ရေးခဲ့သည်လေချစ်စေမယားချစ်စေပြင်းရောကလူတွေလိုချင်မလားပေးသားကြီးလေချစ်စေမယားချစ်စေမလိုချင်ဘူးလားဟောဆိုးပေါက်တာလေးကြီးကောက်ခင်းနေဒုက္ခပဲကွာလူကြီးတွေကမလုပ်နေမှလည်းမသိဘူးဟာအဲငါတို့မှမြဖြေးသားဖြေးတရထောက်ပဲဘာဆိုင်လို့ဖြေးသူဖြေးဟာလူချင်းရမယ်ဘောယောက်ျားတိုင်းမိန်းမတိုင်းအကုန်လုံးဖြေကြစမ်းအကုန်လုံးမဖြေရင်တော့ကြုံရဲတဲ့တခြင်းဒီနေ့မဆိုးဘူးတော့ပြီဘယ်လိုကြီးလင်းချစ်စေမညာချစ်စေမလိုချင်ရဘူးလားတခြင်းတော့ဝါဒနာပါကနော်မဆိုးမဆိုးရင်လို့ချင်းစင်းနဲ့ဘုန်းကြီးဆိုမယ်ပြိတာတခြင်းလာကြမှာလိုက်ကြနားထောင်ကြည့်ဖယားဟောဒေသနာကိုနေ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 ခြေသိငါဆုံးမိတခြင်းသားကြောင့်မလိုက်တော့ညနေလေးအဆိုးခက်ခက်နေလုံးဖယားဟောဒေသနာကိုဖွေရှာလောင်းငါပေးရမယ်အဖေဘဂဝါဆေးနှခင်တဲ့အောင်နေစေခြင်းမတဲ့เออบ่เป็นยอกจาแม่มาณตวยลิ้นฉิสิมยาฉิสิหูมะณีอ๋องอยู่สิจิมา
เออไอ้ลูกพญาอพญาတော့ตับบามาบ่ไก่ลาเลยบ่เฮ้พญาฮอดจ้างงานแน่ก็ทะชิงนี่สู้ซ้ํามาติงคุกตะกานี้เกญัสวาพญาฮอดจ้างมาเกเด้ทีช้าออนาเสจีนะมาตุกามะตะเวอโหกโถทุบยะเดไอ้หนองชิ้นเล่นตาอยากจะมาเยอตวยกูกวยพุทธะบะกวาเยพุทธะบะกวาเยอุริตะทุ่งท่องปะเลเดပေးချလဲနားထောင်ဟဲ့ကြမ်းကန်လဲကြိုက်ရဲမိမများလင်ချစ်တဲ့ဈေးကမာတုကာမတုတ်အင်္ဂုတ္တရနိကေဘုရားဟောယောက်ျားများမယားချစ်တဲ့ဈေးကဥရိတတုတ်အင်္ဂုတ္တရနိကေမှာဘုရားဟောဘယ်နှပါလဲမိမများမှလင်ချစ်တဲ့ဈေး၅ပါးရှိယောက်ျားများမှမယားချစ်တဲ့ဈေး၅ပါးရှိဒါတော့ဘာလဲဆိုလဲဆောင်းမှာတော်ကြလာလိမ့်မဟဲ့အင်္ဂုတ္တရာနိကေမြတ်စွာဘုရားဟောကြားဟောခဲ့တယ်ခေရှောင်းနာစေခြင်းနဲ့မတုကာမတုဝေအဟုတ်ကိုထုတ်ပြတယ်အိမ်အောင်ရှင်းလင်းသာယောက်ျားများရဲ့အတွက်ကိုကွယ်ဘုရားဘဂဝါရဲ့ပူရိတာသုံးထုံဆောင်ပြလေတယ်ရုပ်ရည်လည်းချိုးရမယ်လက်တချောင်းရှုဟိဥစ္စာလည်းပေါ်ရမယ်အကျင့်ပြီလားနှောလို့မပြင်းကြီးတဲ့သဘောနဲ့မပြင်းကြီးတဲ့သဘောနဲ့သာသမီလေးရရမယ်သာသမီလေးရရမယ်အဲတော်မှအဲတော်မှလင်းနေမယားအများကြီးချစ်နိုင်လေအများကြီးချစ်နိုင်လေလက်ချိုးရလားဘယ်နှခုလုံးဟဲ့ရုပ်ချောတာလဲပြီလောက်ပါပြီနော်ရုပ်ချောလို့မိမရုပ်ချောလို့အဲယောက်ျားကချစ်တယ်ယောက်ျားယုတ်ချောလို့မိန်းမကချစ်တယ်ဆိုတော့လင်ချစ်စေမရချစ်စေဒါကရှင်းမှာဥစ္စာပေါ်ရမယ်ဆိုတာလည်းရှင်းမှာအကျင့်ပီလာလို့တဲ့ဘာလဲဟဲ့အကျင့်ပီလာဆိုတာမိန်းမလုတဲ့လူပြီးကိုယ်လင်သားမှတပါးလော်လီဖောက်ပြန်ခြင်းမရှိဘဲနဲ့လင်ကိုနတ်ကဲသူတယုတ်တသေးလှုပ်ကျွေးလို့ရှိရင်ဒါလင်ကပူချစ်ပါတယ်ယောက်ျားကြပြားလားထိုနည်း၎င်းပဲမိမိမယားမှတပါးမဖောက်ပြန်မဲနဲ့အကျင့်သီလရှိရင်မယားကပိုချစ်ပါတယ်ဒါအကျင့်သီလတော့ပြီးပဲအတူကောင်းတော့အကျယ်တွင်မပြောနိုင်ဘူးဇက်ထုတ်သေးဖြတ်ခဲရလို့နောက်တစ်ခုကမပြေးရတဲ့သဘောတဲ့လင်ကစီပွားရေးရှာတဲ့အလုပ်ပြင်းမှနဲ့မယားကဖြက်ပြုတ်လုံကင်ကျွေးပြီးတော့ထိမ့်သိမ့်ဆောင်ဆောင်မှုမပြင်းမှနဲ့စီးတဲ့ရေတဲ့ပိဋကဆဲတဲ့ကစင်လေးရှာတဲ့ပစ္စည်းကစီးဟောစီးတဲ့ရေမယားကမယုံမဖိတ်အောင်သိသိတာကဆဲတဲ့ကစင်ဆန်တပင်တင့်ချစ်ချင်းမယားမြက်ဆက်ပိုးဝင်ဆိုတာဒီခင်ဗျားတို့သိကြပြီးသားတွေပါဗျာဒါကြောင့်တရားနာပိဋကကြီးအင်မတန်ချစ်တဲ့လင်နဲ့မယားကိုတော့ကကိုရလို့ကိုတော်ဝန်ကိုထမ်းကြရဲ့ဒီအင်ကောင်ရေးตายပြီးတော့လင်ကမယားကိုချစ်ပြီးမယားကလင်ကိုချစ်ပြီးဟုတ်လေကုနောက်တစ်ခုကဘာပါလိမ့်သံသမီးရရအဲ့ဒါကိုယောက်ျားများအတွက်လည်းဖျားပြထားတယ်မိန်းမအတွက်လည်းဖျားပြထားတယ်ဆိုတော့ဒါယောက်ျားများယုံတဲ့သဘောယောက်ျားများမြုံတဲ့သဘောဒီတိုင်းကျန်းကမှာထင်ရှားလာတာဟုတ်ဒါကြောင့်မိန်းမလည်းမြုံတယ်ယောက်ျားလည်းမြုံတယ်ဆိုတဲ့သဘောပြေသာကြီးသဘောပေါက်မလားကျန်းဒီကဥစတိလရမ်းပြောနေတာလားကျန်းကနဲ့ဟောနေတာကျန်းကနဲ့ဟောနေတာပရိသတ်ငါထားတော့တရားနာပရိသတ်ရေယခု
ခမရတို့ပြောခဲ့တဲ့လင်ချစ်ဆေးမရချစ်ဆေးတွေမှာအခုဟောနေတဲ့မိမကဝင်စိတ်ထမိမမြုံဆိုတော့လင်ကချစ်ခဲ့လားပြိတ္တာမချစ်ဘူးဟဲ့ရောက်ခမလာတော့အပြစ်တင်မတင်ဘူးလားဟဲ့အဲ့ဒီရေထုံမိမကြံစည်ပြီမဖြစ်ဘူးငါတော့နှင်ထုတ်တော့ငါကလည်းဝင်စိတ်ထဖြစ်နေလေနေထုတ်တော့မခံဘူးသူနဲ့ရွယ်လူဖြစ်တဲ့သူ့ထက်ငယ်တဲ့မိန်းမညိုလေးတယောက်ငါကိုယ်တိုင်ချောချောလှလှရှာပေးစားလိုက်ရင်တော့ငါလည်းပြစ်မယ်မထင်ဘူးငါကိုယ်တိုင်ရှာပေးစားသူကိုယ်တိုင်မိန်းကလေးတယောက်ရှောင်ရှားလှလှပါပါပက်ဆန်ရှိတဲ့အထဲကတော့မယငယ်ဘဝနဲ့ဘသူကလက်ခံလိုက်မှာတော့အမတန်ဆင်းရဲတဲ့အထင်ကကလေးမှချောချောနှလားလေးသူရှောက်ရှာဒီကိစ္စတွေခေါ်တော့လည်းရှိကြတော့ပေါ့လေအခုဆိုတော့ပြောပေါ်ရမလိုပါဘူးတန်းရှောက်ရှာရောပြိကရှောက်ရှာတော့ကလေးမလေးကခိုခိုးရမယ်လှလှပါပါလေးတွေ့မောင်ရဲ့ငါလည်းပြစ်မထားပါနဲ့တို့မှလေးတာသမီးလည်းအမွေစားအမွေခံမရဘူးဒါကြောင့်မောင်ရဲ့တာသမီးအမွေစားအမွေခံရအောင်ဟောမိန်းကလေးတယောက်ချောချောလှလှတွေ့ထားတယ်အဲ့ဒါအငယ်ဘဝနဲ့ငါလဲသဘောလားကြည်ကြည်နဲ့ပုံမမယ်ဒါကြောင့်မောင်ရဲ့ဘက်နဲ့တော့ခေါ်ပြမယ်ဆိုပြီးတော့မိန်းမလှလေးပြလိုက်တော့လေနဲနဲ့တော့မေးရအောင်ဟိုကောင်ကြီးညင်းတာမညင်းတာထားတော့ပြေမျိုးကတကားကြီးကျုပ်မေးကြည့်ရအောင်ဘယ်နဲ့တော့ပြေမျိုးကတကားတို့ခမရတို့မိမကိုယ်တိုင်ချောချောလှလှကလေးသဘောရာကြည်ကြည်နဲ့ကဲ့အောင်နေပါမယ်ဆိုပြီးတော့နောက်တယောက်ရှာပေးမယ်ဆိုရင်ပြေမျိုးကတကားရီညင်းမလားမညင်းဘူးလားလို့မေးပါဦးဗျာခမရတို့ကညင်းမှာပါနော်ညင်းမှာနဲ့တူပါရဲ့ကဲတရားနာပြိတ္တမိမကိုယ်တိုင်ရှာပေးတော့ဘယ်ညင်းလိမ့်မတော့မညင်းတော့မယကြီးမယငယ်ဘဝနဲ့နေလာခဲ့ကြတဲ့ပေါ့အဲ့ဒီရင်မယားအကြည့်လို့သူရဲ့စိတ်ဓာတ်နားထောင်ကြည့်ငါမသားသမီးမရဘဲနဲ့ခြင်းရရမလားတဲ့ဒီစိတ်ဓာတ်ငါမသားတန်ဒီခပ်ပြီးသားသမီးမရဘဲနဲ့ခြင်းကိုရရမလားဟေးမရရစီဘူးတယောက်ထဲတယောက်ထဲကြံစီပြီးပါးစပ်ကတွတ်တွတ်နဲ့ညီသာသာသမီးရရင်ညီကိုပိုချစ်မှာဟေးသာသမီးမရခင်တောင်မှအဟောင်းနဲ့အစ်စ်မတူလို့အခုငါအနာသိမ့်မကတ်ချင်တော့ဘူးညီရဲ့သာသမီးမရရဘူးမရရဘူးဆိုပြီးကလေးမလေးဖြောင်းပြလို့ဟဲ့ညီမညီမဘာတို့မှကြီးရဲ့ညီမရဲ့တဲ့ညီကိုညီမလေးအရင်လို့လေအောင်းမိတယ်ဟုတ်ကဲ့တော့ကျေးဇူးတင်ပါတယ်အမကြီးကျုပ်ခိုးရမယ်ဘဝအမတို့ကတထေးဆိုတော့အမကိုယ်တိုင်ကြီးမယ်ကျုပ်ကိုနားချပြီးတော့မရင်ငယ်ဘဝနဲ့ထားတော့အမကြီးအားလဲကိုးပါလေခြေလဲချစ်ပါလေအမရင်ငယ်ကိုလည်းအောင်းမိပါလေအမကြီးကျုပ်ကိုလည်းစောင့်ရှောက်ပါမကြီးရဲ့အေးအေးအေးစောင့်ရှောက်ခြင်းလို့ပြောတာဟောအေးညီမနဲ့ဒီမဲ့ငါညီမအမကြီးပြောမယ်နော်ဩသတ်တန်ဒီများခလာရင်အမကြီးကိုပြောညီမတမဲ့မနေလိုက်နဲ့သာတန်လေးခရင်အမကြီးကိုပြောဓမ္မကြီးမအမကြီးကလေဟောသာတမီမမွေးဖွားဘူးပဲမယ်လို့အသက်ကြီးတော့ညစ်ထက်တနည်းတော့ပါလေဤပါတယ်ညီမရဲ့ဘာပြုတ်လို့လဲဆိုတော့သာတန်လေးကိစ္စငါတို့ကကိုယ်တိုင်မမွေးဖွားရတော့လေကြာဘူးနာဝရှိထားတယ်ဒါကြောင့်ငါညီမတန်လေးခရင်အမကြီးကိုပြောအမကြီးစောင့်ရှောက်ပါရစေကောင်းရှောက်ပါရစေဆိုပြောတော့ကောင်းပါပြီမာကြီးရေအမကြီးပြောပါမယ်ဆိုပြီးတော့နင်းလာခဲ့ရာသာတန်နေခါပြီယုတ်သာတန်နေခါတော့အမကြီးသွားပြောမာကြီးဟဲ့ညီမပါတော့ကျုပ်သာတန်နေခါပြီမာကြီးရေအေးအေးအေးအော်ငါညီမဟိုအပူဆက်တွေမစားနဲ့နော်အလေးပေးလို့မရနဲ့နော်ခင်းမဖြတ်နဲ့ညီမအမဖြတ်မယ်ချစ်တယောင်ယောင်ဆောင်ရှောက်တယောင်ယောင်အကူအညီပေးတယောင်ယောင်နဲ့စကားလေးတွေမျက်နှာချိုသွေးပြောလာရမှ
ကလေးမလေးအားအစာရဲတန်ဒီပြက်တဲ့ဆေးထဲကျွေးလိုက်ပါရောဗျာ။ကာပြက်ရောဗျို။ပြက်ပြီးတကြီး။တကြီးပြက်တော့ကလေးမလေးတိရှာဘူးအမှတ်တမဲ့ပဲပေါ့။ဟေး။ဘာဘာပြီးလို့ပါလဲ။အတော်ဘာပြီးလို့ပါလဲ။ပြီးဘူး။ပြက်တာပဲပြီးတယ်ဘာပြီးလို့မှသူမသိဘူး။ဒီလိုဒီလိုနေလာကြရနောက်တကြိမ်တန်လေးခပြန်တော့အမကြီးကိုပြောပြဒီလိုတန်လေးပြက်တဲ့ဆင်းနဲ့ရော့ကျွေးနှစ်ကြိမ်ပြက်ခဲ့ပြီပြက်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 ပြီးတော့လာလိုက်တာဒီကနေ့ကလေးမလေးရေစိတ်ထွက်လာခဲ့ရေအိုးလေးနဲ့မိမသုံးယောက်နဲ့သွားတွေ့ဟဲ့ညီမဘာတို့မတို့ရဲ့အေးတို့ဒီမှုပြောရအောင်ငါဒီပါမေးတာကိုပတ်မှန်ပြောတော့ညီအေးသားသမီးလည်းမရဘူးဩအမကြီးရဲ့ကျုပ်လေသားတည်းခါတော့ခါတယ်တော့ဟဲ့ခါပြီဘာလို့မရတာတော့မသိဘူးတော့အဲ့သိအောင်ပဲဘောအေးကိုအကြောင်းကိုဒါပေမဲ့ငါဒီမှာညီသားတည်းခါပြီတော့မရတာအကြောင်းရှိညီမကြီးကြောင့်ကြီးပြည့်ရလား။သူအမကြီးကသူကိုယ်တိုင်ကျုပ်ကိုအငယ်ဘဝနဲ့သူ့လင်သာပေးစားတာကျုပ်ဒါပဲပြည့်တယ်ပေါ့။အေးမသိပြောရအောင်။ဒီညီမကြီးလည်းသွားမပြောနဲ့နော်။ညီမကြီးကြောင့်မေးရအောင်လေ။ဟိုဒီတန်းဒီတည်တဲ့ကိစ္စနဲ့ပတ်သက်ပြီးညီမကြီးညီသွားပြောသလား။ဩဒါတော့တအိမ်နဲ့နေတာပဲအမတို့ရဲ့။ကျုပ်သိချစ်ရှာတာညီမရင်းလို့လေအောင်းမိတ်ပြီးတော့လေသတ်တန်ဒီခရင် तू ကစောင့်ရှောက်မယ်တဲ့ပြောပါဆိုလို့ကျုပ်ပြောမိတယ်အေးအဲ့လာညီမဟာမတော်ကြီးပဲအေးတော်ဟဲ့တော်မနေနဲ့ तू ကြောင့်ပေါ်အောင်တော့တို့ကပြောရမှာပေါ့ဒီမဲ့ညီလင်သားနဲ့အဲ့ဒီမိန်းမနဲ့ရတော့လေသတ်တန်ဒီမခလို့ယောက်ခမများကနှင်ချမှဆိုလို့ညီကိုသူကိုယ်တိုင်ရှာပြီးတော့ပေးစားတာအေးညီတန်လေးခပ်ပြီးအမကြီးပြောလို့ညီတန်ဒီကိုသူတနည်းတဖုံဖြက်လို့ပျက်စီးတာနေမှာပေါ့ဟုတ်မထင်ပါဘူးတော့အင်းလေးငါညီမဒါတော့ညီလည်းစဉ်းစားပေါ့တို့ကောင်းမယ်နော်တော်တော်တို့ပြောတယ်လို့ကောင်းမပြောလိုက်နဲ့ညီမရဲ့တို့စိတ်ထိုးနေအောင်မယ်ဒီလိုနဲ့တရားနာပြေသာမိမသုံးယောက်ကပြောပြီးထွက်သွားကလေးမလေးကရေတွင်းနှခမ်းပေါ်ထိုင်လို့တရားနာပြေသာခေါင်းမူလေးပေါင်ပေါ်တင်လို့ရေတွင်းနှခမ်းဆိုလို့ဟိုနှုတ်ပြီးပြီးပြောတာမဟုတ်ဘူးဘေးမှာတရားနာပြေသာပတ်ထားတဲ့ဥဒတိုင်းနှခမ်းအောင်မလေးရေတွင်းနှခမ်းပေါ်တက်ထိုင်နေမအောင်ဘူးရေတွင်းပေါင်နှခမ်းလေးပေါ်ထိုင်ပြီးတော့တရားနာပြေသာခေါင်းမူလေးပေါင်ပေါ်တင်လို့အော်အမများပြောတော့တာဟုတ်များနေမလားလာပြမီမိမကြီးတယောက်ဟဲ့ညီရင်ဝင်လေရေတွေခတ်ထားလို့ပြည့်ပြီပြန်လေးဘူးလားဘာလုပ်နေဟုတ်တော့ဟဲ့ညီငိုနေတယ်ဟုတ်ကဲ့တော်တော်ရင်ညီဘာလုပ်ငိုတာလို့တော်တော်ရင်ကျုပ်ငိုတာတခြားမဟုတ်ပါဘူးဆင်းလဲဆင်းရဲတယ်တော့ကျုပ်ခုခိုးရမယ့်ဒီဘဝပြီးတော့လေမယငယ်ဘဝနဲ့ကျုပ်နေရတာပြည့်တယ်မဟုတ်လားအေးညီမယငယ်ဘဝနဲ့နေရပြီမဲ့ဆင်းရဲသလားအေးမဆင်းရဲပါဘူးတော့အမကြီးကလည်းညီမအရင်လိုတော့စောင့်ရှောက်ပါရဲ့ဒါပေမဲ့လို့ခုနေ့ကအမများကပြောသွားတော့ကျုပ်လေဟိုတန်နေခပြီးတော့သားသမီးမရတာအမကြီးဖြစ်လို့ဖြစ်ပါတဲ့အေးအဲ့ဒါသိမှန်တာပေါ့အေးဒီမဲ့ညီမညီအမကြီးကိုတန်လေးခါလာပြောသလားကျုပ်ပြောမိပါတဲ့တော်ဘယ်နှကြိမ်ခါနှစ်ကြိမ်တော့အေးအဲ့ဒါညီမဟာအမတော်ကြီးပဲဒီမဲ့ငါညီမဒီတစ်ခါတန်လေးခါရင်ဟဲ့ဘာတူမဒီတစ်ခါတန်လေးခါရင်လေညီအမကြီးမပြောနဲ့တန်လေးခါပြီးညီအမကြီးမပြောလို့တာမမီမရရဲ့ဒီမဲ့ငါလည်းပဲဓာတ်ကျင်မပြောနဲ့အဲ့ဒီမိမကြီးပြောသွားတာဟုတ်ကဲ့မယုံရင်ညီမပြောမဲ့ထားကြည့်တော်တော်ကောင်းမယ်နော်ဟုတ်ကဲ့တော့
ကလေးမလေးမျက်ရည်ကျလေဒီလောက်ထီအောင်လေအမကြီးငါအပေါ်ဒီစိတ်မျိုးထားမထင်ပါဘူးဒါပေမဲ့လို့လေသူတို့ပြောတာသိရအောင်ငါမပြောဝဲထားအောင်မမပြောဝဲထားအောင်မဆိုပြီးတော့အိမ်ပြန်သွားနောက်တဖန်တန်လေးခါတော့အမကြီးကိုမပြောတော့ဘူးပြောရလားပြိသမပြောတော့ဟေးမပြောတော့လည်းမိမ့်မချင်ဆိုတော့တအိမ်ထဲနေရလို့မျက်စိအောင်ဟဲ့ဟဲ့ညီမဤဟုံးမဟုတ်ကဲ့လားဘာတော့မှကြီးဤကိစ္စချင်းတယ်နော်ဟောပါဘူးမှကြီးဟေးညီပြောတော့အိုနားချက်ဆရာကြီးမှကြီးတောင်ပြောင်းတော့ပြောနေလက်မခံဘူးမပြောဘူးဒီလိုဒီလိုနဲ့နေလာလိုက်တာတရားနာပြိသသာတန်နေရင်လာဘူးရင်လာတော့အမကြီးလို့တော့မဖြစ်ကြည့်စမ်းမိမယုတ်ကမယငယ်ဆိုပြီးငါအပေါ်ဂုံလောက်တာပေါ့လေဒီလေယောက်ျားများကလည်းမယကြီးနဲ့မယငယ်ပဲတူကြမှာလို့မယငယ်ပေါ်ပို့ချစ်လို့ကြီးကငါ့ကိုပြစ်ပြစ်ခါခါလှုပ်လာတာပေါ့ဟေးဂျမကြီးတိုင်းထားလို့ဖြစ်ဘူးပဲဟေးဂျမဒီလာသာဘာတော့ဘာတော့မလုပ်လဲလောင်းဒီငါငါပြောဆိုတာဘာလို့မပြောတာအခုဒီကိစ္စကြီးကဖုံးမရဖုံးမရနဲ့ဘာပြောမှာလုံးတော့ဟေးညီငါငေါလန်းငါလာမလုံးလောက်တယ်တုံးမပြောဘူးမင်းမယုံကြည်တော်လူသားကောင်းပါကြီးကျုပ်တတ်တယ်လက်ချင်းပြစ်တာတော်ဖြစ်လို့ပြစ်တာတော့လည်းမပြောဘူးခုတန်ဒီလေးရင်မလာပြီမင်းမယုံကြည်တော့ကျုပ်မပြောဟေးဟေးငိုပါနဲ့အေးငါကတိလို့မေးခဲ့တယ်မဟုတ်လားအေးမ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 ေးပြောဘူးတော့ငါကတော့လေတိတယ်လို့ဒီမဲ့ညစ်တန်တီတီကိစ္စနမိတ်တိပြလို့ငါပြောခဲ့တယ်မဟုတ်လားတော့ဘာလို့ပြောရမှာတော့အေးငါညီမငါလည်းမဆွဆွဲပါနဲ့ညစ်တန်တီညစ်ဖန်ကြီးပြတဲ့ကိစ္စပါအေးတန်တန်တန်ငါညီမဆောက်ရှောက်တော့ဆောက်ရှောက်တော့တာသမီးရလာရင်အမကြီးကခုသားသမီးတို့ချင်းမှာပါပဲအေးဒီလိုမျိုးလက်ချိုးသွေးပြောပြီးတော့လာရမှတရားနာပိဿကြီးအတူလီတော့လဲဖြတ်လို့လွယ်တယ်ကိုတနေ့တစ်ချိန်ကြတော့တန်ဒီပြက်တဲ့ဆေးအစာတဲ့ခဲရောကျွေးလိုက်ပါရောဗျာหนูร้องกฤษะไม่ရှိဘူးဟောตันเดยิ้มมาဖြက်ฉาไล่တော့กะเลอะแตกกะไบแท้เด่นเวยอเปรอโกกาผิดกုံมิลีตะไต้ปุ๊กส่อนนานะปะซักกะกำมะซะลีกะละมะลุกะเลมาลีอ๋อทุกข์ทุกข์อมาจีเยเยเซเซปิ้วเยปาเวเยအမကြီးကျုပ်အပေါ်ဖဲ့နေကြောင်ဘယ်ဘဝကရညူတွေထားလို့ဒီလိုများလှုပ်လေသတော့ကျုပ်လေနေရတော့မဟုတ်ပါဘူးဝင်းလေကသတ္တရီကလည်းမလှုပ်မရှားနဲ့ပါဇက်ကလေတတိုက်ပုတ်စော်နာမီပေရီအတွင်းကလေးပေရီချပါအေးရဲ့ဆက်ဆက်ကြီးတော့ပြရပါပြီရဲ့အမကြီးခုကိုရမယ်စာရမယ်တော့ရမယ်မိမသားညီမအရင်လိုအောင်းနေတယ်ဆိုပြီးတော့တော်လေကျုပ်ကအခုတယောက်တတ်တော်တာချင်းရဲ့ကလေးတွေမကကျုပ်အတလည်းမနေရတော့ပါဦးဖယားဖယားဖယားဟမလေးမျက်စိတွေပြားလာပြီးကြည့်လို့လည်းမမြင်တော့ဦးကျုပ်လေဒီဘဝတော့ဘူးပဲလေးတွေမကနိုင်တော့ပါဦးဒီဘဝကလေးသေးအောင်နေမကကျုပ်ကိုလည်းသိအောင်တတ်တဲ့မိမယုတ်ကြီးမိမယုတ်ကြီးမို့ဒီဘဝတော့မနိုင်ပေမယ့်လို့ဟောနောက်ဘဝကျုပ်ဘလူဖြစ်ပြီးတော့တောသားသမီးတွေကိုစားလိုက်ရပါလို့ဤတော့ကလေးတွေကိုကျုပ်ဘလူဖြစ်ပြီးတော့စားလိုက်ရပါလို့ဤမေမေတို့ဖေတို့ကျုပ်ကရပါအောင်ကျုပ်မနေရတော့ဘူးချင်ပါရဲ့အားရကျုပ်ပဲဒီမှာအတိုင်းကျုပ်မောလှလေကဲဟုတ်သားဒီမှာဒီမှာပြောရဲဘုံညာမသက်သာဘူးက
काय पेदा जी पे वाला भी एकदा सूटांग वाला लाहे महिमा ने सूटांग वाला वही जाऊँ से आगाँ बिगो मसों मो मसों शे से ना ठाऊँ जी ओ कले माले पे तुम्हारो दिया ना भी एकदा ऐरी कले माले का ऐरी एम भाग्य जो सूरों जाऊँ मली तो आप ही इधर कले माले ऐरी एम भाग्य उम्मीद माले में निया बाबू पहले निया मरो या ठेस शाओगा तू लेना या ठेस शाओगा रहे इला बाबू पे पारुम्या अरुमलु ने लाऊं जो जासी में मयंगे वेगा रावी चारों या तुरु किसने तुरु तीजा रावे हे योयो तेरा मुफ्फू पे योयो तेरा मुफ्फू चले प्योले साने रोम ठुवा उबिलो रोम मैं आप जोरा मैं यह मैं मैयाजी गोम प्योने हे क्या मा मैं मैया अंगे पीरा मैं मैयाजी तालू या हे मैयाने गा मन आप जोरा भाभीलु ले जा हे भाभीलु अम रोंगे ना निखाये अमाजी प्यो सुवि तू ने चिंकेलु कले माले ये ढूंग बैठो लारो ढूंने तू लु प्यो मिमुडे मतियों ने लू बियों ने कैसा मैं मयंगेगा मतियों लू डाटा पानी जी मैं मयो थाम गुदे बेबेरो बेबेरो ऐ बियांगवा बिरो लाखे लू तब कोमा सो बिरो त्याना बिरता ये ठों ने ने ठों ने जाओ बियांगु ठों ने बियो ठाउने ठूले ये के ढाईयाने मैं यहाँ अजीगा पेरो ऐरी ऐमा चिमा के लेके दी पेरा जी मैं यहाँ अजीगा ऐरी ऐमा वागा के मैं यहाँ अंगेगा चिमा चे उरे पाउडर चे के लेरे मुइरं चाऊमा का कुंसा कुंसा सारो ये ता ये चिमा के लेगा अतो सूर्य चौमांग ताको मिली सा सबा ठीवारो निंगा मनाइनो बाबू निंगा प्याइलो शील नागु तें सारो में ना अते तो अपने मखांबू ठीवारो ताको मिसा ने उनो ठीवारो तेलो नवावा तें ताको मिंगा सां नाइने कोशिया वालो ई ताऊ भी पिया पेरो दिया ना भेजता ही जिम्मा कलेगा जेतो दिमाग वाला खेती जियाऊमा का तमिमा खेती जियाऊमा का बाप है जिम्मा लेगा तमिमा मुझे दिया ना भेजता दिमाग सा शेरु जी रो खोगा तमिम मुझे जासा ही जंगल ने का जगह अजीलूम हो बाव तम्मे मुई बेसाई ये का तम्मे मुई ना बाजार बेमाला सारो ढीलवारो साने उंधो बेंगा मन्नाई बाबू ढीलवारा बेलु ना बाव तेंता तम्मी ना साने या वालो ई सूटां भी पेजा बेरो दिया ना भई ताजी तम्मे मागा जदो बलू मारो आखिरी दिमाग लूमें मार के दी दिमाग मार के तमें मार कहे लूने बलू के लूने बलू के तो नैने में आओ दिया ना भी ना जी लूने बलू के तो अरे लू के तो में मार नी मार अम्मा पर वो अम्मा था तो लागे लागो ये ना जी बलू का नी मार अम्मा साँडाऊंगे भगवान माला बलू माफी दिन रात में साया भालू इस उड़ा नीमा का डाऊंगे डाला अम्मा का डाऊंगे डा मावू डिडिया जावू ये ना मजावू लो ना गाये ऐजा रो डिया ना बीता ऐडा नीमा ने अम्मा ने लोए लोए बीजा फिर जालो तो मैं मिलूँगा कहीं ची डिया ना बीता लुमेरी माले तो बलू मार गए दिया ना भी इधर ये तू यानु शौशा म्यूरे वहीं ला यानु शौशा भी म्यूरे वहीं ला रो
ငါလက်ကလွတ်ယူလာငါလက်ကလွတ်ယူလာမြို့ဒီမှာရောက်နေတဲ့ဘောဘလူးမလာတရားနာသေးတာဘလူးရောင်နဲ့မလာဘူးလူမိမ့်မရောင်ခံစင်းလာမိမ့်မပြိုရောင်ခံစင်းပြီးတော့ဝင်လာခဲ့အဲ့ဒီကလေးမအိမ်နာရောက်တော့ဟဲညီမဘာလို့တော့ဟဲညီကလေးလည်းလှလိုက်တာအေးဒေတာကြီးဘလူးမမှမသိဘူးလှလိုက်တာအေးလို့ဆိုတော့ခမင်းလှရဲတော့မအေးဘူးလေတော့အေးငါကဆိုရင်ကလေးဆိုပိတ်ချစ်တတ်တာပေးစမ်းပါမလီကျုပ်သားကလက်မရွေးဘူးတော့ရော့ရော့ပြေးလိုက်ကလေးလည်းလက်ထင်းရောက်ရောတရားနာပရိသတ်ကြီးလူရုပ်ပျောက်ဘလူးရုပ်ကြီးပေါ်လာဟဲ့မလီမလီဘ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 လူးကိုထွက်မဖြစ်ဘူးဇာကလှမ်းသွားဟိုကတရားနာပြေကကလေးကိုလေခေါင်းကကင်နေပြီခြေနှောင်းကနေပါဇာထဲစာပုံးလိုက်မလီမောင်ရဲ့သူကလေးဘလူးစာပြီမောင်ရဲ့ဟင်ဘယ်လိုဟာဟောကြီးစားသွေးလေမလီပဲဆဲရောက်သွားပြီစားသွားပြီမောင်ရဲ့ပေပေတော့ဘလူးမှာတော့ကွာနောက်ကဓမ္မကြီးနဲ့လိုက်ပေမဲ့လို့တရားနာပြေးတာဘလူးမကနောက်လှဲ့ကြည့်ဟုတ်ကျိုးလိုက်လောက်ပါဟုတ်ပါပါတက်ဒီလိုထလိုက်နောက်ဘလူးမကနောက်လှဲ့ကြည့်ဟုတ်ခိုက်ချုံလုံးလိုက်တာနဲ့လှန့်သွားဒီလိုနဲ့ဘလူးမအနာမကရဲပဲနဲ့မယားကလေးထံပြန်လာဖြင်းမဖြည့်ရလေကွယ်ဟိုလေကိုရိုးလေဟာဝလာငမရဲ့တို့ပဲလို့လုပ်ကြမတော့မောင်ရဲ့ကျူလည်းမတက်နိုင်ဘူးအကွယ်ရှိပါစေတော့တို့လည်းငယ်ပါသေးတယ်ငမရဲ့ပူပါနဲ့သူစကားထူတာနော်ကွယ်သူကနဲ့သူသေးတာသေပါစေတော့တို့လည်းငယ်ပါသေးတယ်ငမရဲ့ငယ်ပါသေးတယ်နှမရဲနဲ့ဖြောင်းပြပြီးတော့လာခဲ့ရာဟောနောက်တဖန်သတ္တဏိခကုလလွယ်ဆင်လာဖွာပေါ်ပြခတ်တုတ်တုတ်ပေါ့တရားတဲ့ပဲတကယ်ကုလဆင်လာစောင့်နေကျုပ်တရားနောက်နှစ်တောင်ပြီးချင်မှပြီးကဲဒေတာကြီးဖွာပြမလားနောက်တယောက်နောက်တယောက်ဖွာပြတော့တရားနာပြိတ္တကြီးလာရမီဘလူးမဒီလိုပဲတရားနာပြိသမင်းမလျော်ရောက်ခံစင်းလာခဲ့တနခါပါမန်းနဲ့ဆံမင်းလေးဖျားချလို့လင်လုတဲ့လူကတော့တရားနာပြိသဒီနောက်သားတယောက်ရကြတဲ့ကဓာတ်ကိုထဲ့အောင်တွေးထားတယ်ဓာတ်ကိုထဲ့အောင်တွေးထားတာဓာတ်ထဲ့အောင်တွေးထားပြီးတရားနာပြိသလင်လုတဲ့လူကလည်းတိမ်နေဝင်အသွာပေါက်လာပြီခုနကမင်းဘလူးမဟောကလေးလေးပွေ့လို့အိမ်မက်မျက်နှာပြူလမ်းမဲ့ကြောပေးနောက်ကရောက်လာနောက်ကရောက်လာပြီးတရားနာပိသကလေးပွေပြီးနှုတ်ချိုတိုက်ကျွေးနေတဲ့မိမရဲ့ခေါင်းပေါ်ကနေလက်ကြီးနဲ့ဟောဒီတိုင်းလိုက်လက်ကြီးမြင်လိုက်မလေးဟေးပေးဘလူးမပေးငါကလေးပေးတရားနာပရိသတ်ရဲ့ခြေတော်ကလေးကသူကဆွဲတာဟိုကခေါင်းကြီးကအုပ်ဆွဲတဲ့တခါလေးဆွဲပေးမယ်လို့မိခင်ဆိုတော့ခြေတော်ကလေးပြတ်မှဆိုးလို့လွတ်လိုက်တော့ဩဒါကြောင့်မဟောသတာပြဿနာကြီးထဲမှာခင်ဗျားတို့သိကြပါလေနော်ဘလူးနဲ့ဘလူးဖန်ဆင်းနဲ့မိမနဲ့တကယ်မိခင်နဲ့တန်းလူတဲ့နေရာမှာမဟောသတာဆုံးပြတ်တာလေဘလူးမကတော့ဇွဆွဲတာပဲသာသမီမှမဟုတ်ခဲနဲ့ဟိုကမိခင်ဖြစ်တဲ့မိမကတော့လှုပ်ပြစ်လိုက်အဲ့ဒါလှုပ်ပြစ်လိုက်တာကိုမိခင်နဲ့ဗျအကျင့်သာတရားရှိအခုလဲဒီတိုင်းပေါ့ဘလူးမကတအားဆွဲလိုက်တော့ကလေးလေးလှုပ်ပြစ်လိုက်လှုပ်ပြစ်တော့ဘလူးမစာတာလူကလေးစီလို့ဒီကိုကျိုးနေပါဘောလားတာရဲ့ဟေးတချေကလက်တည်းရှိပြီဘလူးမငါပဲလုံးကရန်ညှိုးရောက်ဒီလိုလာပြီးတော့လှုပ်ပါလိမ့်မတော့အမောဆေမတ်တယ်လူလေးအ
没朋友能比到天涯把门走，没没给俺人家好事，我还你喜欢喽，弟弟妹妹，亏人家暖大妈我暖红大嘞，比妈妈一个什么，比妈妈一路个嘞，我都不怕，比大姐阿妹老祖我不啦。爸爷，俺们是六六比着皮呀，妈妈肉。妈爷，都咱里的六三多的家伙怪喽。白鹿妈妈的妈爷，你也出门下打打五三哈吧？哦，我老多了，啊，可对不了呀个。那阿爹爹大我那娘，爹大我那娘。一旦我不拉一旦不如我那拉肉嘿阿妹嘿一旦你不如我那拉肉嘿哎朋友过得来我比阿妹老多不如我的妈也来出门家打大路撒哈巴我有多少啊可对不一样的把阿爹爹打我那娘爹打我那娘我应该把一爹打没那娘来的也啊没我那么谁的话我大爷路个来的也那腿有路学他路也那么看上你不好阿爹把我也穿你路多的鬼还没明白阿爹阿妹妈对于他那边提路提没亚那妈咪我找呀见了一个一个我找别的阿妹提路没亚把我路我那路连路走的阿爹那么第六那路提把我鬼第一个看当你看人为啥我多比我放下把手第六年来呀妈的呀那不也在也好那我的房子你看到你们的为没有多比我新牛的西亚放下新牛的西亚放到当年的没得比几遍那里好几遍那里那边的爱一个来不会起比我牛比我变哪家第一位所言的不路上论老比格雷尔多能拉能比能拉能比手比着边拉着边阿拉玛的亚纳比亚把鲁玛的来地着法的亚纳比亚也无动我那美女唱一个来多呀这个把鲁玛的把路来多也看一下边阿拉毛毛的上面放下去路阳放心问哪里没有人我们来到国外都干了他的大一波够套个雷人的哈哈哈哈我都把他套了他们的一波光啊没那么慢别我干了他雷人是够套雷人靠老你也是对没那么看着没那么我别给你两口吧靠老你也是对关机关干了他的大黑哎你把路嘛没有的没那么就要盘子比上面盘下下稳抓着哈谁告诉你？给那么大光，还都没有那个老汉那么幸福光。嘿嘿，别老了嘞，别老了嘞，不流嘛也没漏。你说为什么没嘛的要管？还告诉你，哪张的？啊，漏了，一天肯定啊，一天漏嘛你呢？没漏，半晚漏，半晚要么来了，肯定是的，你们红，不能算。俺们的地上啊，走路不用，对没？那个路没铺啊你没把你有那天嘛路吧路拉你的路没铺也就好多没有家务拉都没有嘛嘿弟妹把我听你有当兵嘛哦没个里掉个里没来没来好地路没嘛要看心不拉撒大会哎他不路嘛呀谁搞你不路呀别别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 别
ေဝေကဒီဝေကဘလူမငါတို့တရားနာပြည့်တဲ့အိန္ဒိယမြေဘူးသူလန်းသူရှောက်သွားရှာတဲ့ပေါ့ရှာရင်ရှာရင်လည်းပဲတရားနာပြည့်တဲ့ရေတချို့မိန်းမတွေကဘလူမဝင်တဲ့တယောက်စကားတယောက်နာပြောကြကလေးတွေအိမ်ထဲသွင်းပိတ်တချို့ကချောင်ကြီးနော်တရားနာပြိတာဟိုကလေးမလေးနေတဲ့အိမ်လူကတော့မရှိဘူးအဲ့ဒီအိမ်သားကအခွားကြီးနားရောက်သွားခွားကြီးကအိမ်ပြင်မှာငုတ်တုတ်လေးထိုင်မေကြီးအမေကြီးဟဲ့ငါခေါ်တော်ဘယ်လူတော်ခွားကြီးကကျုပ်ပါမေကြီးဒီအိမ်ကလူတွေပဲသွားကြတော့မပြောပါနဲ့အေးကြီးအိမ်ငါကလေးမအကြောင်းဟုတ်တယ်ရင်းတော့ဘလူမတော့အေးပါကြီးဘာမှမသိဘူးဘလူမမသိဘူးရမ်းတော့ဟင်ဘာလို့တော့မကြီးရဲ့ဘာပြုတ်လို့ရမလဲအေးကလေးညရောက်ဘလူမလာလာစားသွားလို့အေးအတော်ဆိုးတဲ့သေးရင်းတော့ဘလူမငါတနာလဲတနာပါရဲ့အေးအခုတော့ဘလူမရံငါလွတ်အောင်ဆိုပြီးတော့အဝေးမြို့ရွာမှာသွားမွေးဖွားရလေဟုတ်ကဲ့အမေကြီးကြောက်သွားပါဦးမယ်အေးအေးကောင်းပါပြီတော့ကောင်းပါပြီထွက်သွားရောဘလူမထွက်သွားဘေးအိမ်ကမိန်းမတယောက်ကလာပြီဘာကြီးဟဲ့ဘာတော့လဲတို့ရှာပြောနေတာပဲပေကျင်းသောဘလူမလေးပါလေးနဲ့ခုနကလာမေးတာဘလူမတော့ဟေးမလန်ကလာမူလားဘလူးမမကလာမူကြပါလို့ဒါနဲ့တရားနာပရိသတ်ရေအဖွားကြီးလည်းပက်လက်လန်တက်နေရောမင်းနဲ့နာနာอยู่ပါဘလူမကလည်းငါလက်ကလွန်ရိုးလာဆိုပြီးတော့ဇွတ်လိုက်။ဟိုကလည်းပြန်လာပြီးတော့မျက်စောဖခင်ကြောင်းအနီးအပါလင်မယားနှစ်ယောက်ကလေးလေးတလှဲ့စီခြီးပြီးတော့ရေချိုးရ။သွားပြီဘလူမ။လွန်ရိုးလာ။လွန်ရိုးလာကလေးတော့အတော်ကြီးပြင်းလာခဲ့ကြ။ငါအစစားမယ်။စားမယ်ဒီလိုကလေးပေးလိုက်လင်ရေချိုးခိုက်မှသူစားမရအရင်ရေချိုးတော့လင်ချီးနေတော့မစားဘူးဘလူကအမကိုလူကအထီးကိုအထီးနဲ့အမအချိန်ကပေးတော့မဟုတ်ဘူးမပေးဘူးရိတ်သားဒါကြောင့်ယောက်ျားချီထားတော့သူမစားရဲဘူးမိမချီမစားနောက်တရားနာကိစ္စလင်ရေချိုးဟိုမိမလုတ်တဲ့သူကကလေးလေးချီထားသွားပြီမြင်းပြီဟိုကဟေးမောင်ကြီးမောင်ကြီးဟဲ့ဘာလို့နော်ဘလူလာပြီဘလူဘလူဘလူဆိုတော့ဟိုကတရားနာပြည်သားလှမ်းကြည့်လိုက်မိုက်ပါနှမရေမိမ့်မပြူလေးလှလှအရေးတယ်ကောနှာဘူးနေသေးဟုတ်တယ်ဘာမှမသိညာမှမသိနဲ့မိမ့်မပြူလေးပါကွာဘယ်မိမ့်မပြူရမှာတော့မောင်ရေးတက်ခဲတော့ဟောဒီလိုဘလူလောင်ဖန်ဆင်းပြီးတော့လာလာပြီးတော့စားတာကြာလာပြီဒီလိုမိမယောင်ဖန်ဆင်းပြီးတော့အနာနာရောက်ဘလူဖြစ်တာကြုံမလဲဘူးကြုံသားလေးကြုံစီပြီးပြေတော့မယ်ပေါ့လေဆိုပြီးတော့ဆိုပြီးဘလူကနောက်ကလိုက်ဒီတော့ဟိုတော့ခုမှရေထဲကတက်ဆိုးလာပဲနေမှမသိဘူးမိအောင်တော်ဖန်ကြီးဒရန်ကိုခန့်နေတာဟေးဘလူဟေးရဟူးရိတ်တိုင်းဘလူကနောက်လှည့်ကြည့်ဟုတ်ထူလန့်သွားအနောက်ဆက်လိုက်ဘလူမလားဟိုက်ထူလန့်သွားဒီလိုဒီလိုနဲ့တရားနာပြည်သားကလေးမလေးကကြည့်တာမျက်စောဖျားခန္ဓာကူဒီတိုက်ခဲဆုံးဝင်တော့မျက်စောဖျားခြေပမုံးမော်ကလေးလေးချလို့မျက်စောရအရိကေတော်ဘုရားခါတိတော်ကေတော်ဘုရားဖျားကေတော်ဘုရားဖျားဟဲ့ခြေသမီးပါဖြစ်ဘလူမကြီးလိုက်လာပါပြီဖျားဘလူမလိုက်သွားတရားနာပြည်သားခန္ဓာကူဒီတိုက်ပေါက်ကြတော့တကားစောင့်တဲ့နတ်ကမဝင်ရလို့ဘလူမအပြင်းမဲ့ရဟဲ့ခြေသမီးပါဖြစ်လားမလာပါဗျာဘလူပါကြီးတော့ကလိုက်လာပါပြီကေတော်ပါဗျာတိတို့ကလေးစားတော့ပါပါဗျာဘုရားမြတ်စွာစိနေရဤရှိဝဟတော်အောက်ဝလာရောက်၍လျှောက်ပင်မရစေတတိတော်မှာကလေးတွေကိုလက်ကျင်စားခဲ့ပြီဗျာအရင်ဘဝရှေးရန်စားကြောင်း
ทีนี้ก็กลิ้งเลี้ยวซะเกเรเผียพอดิตัตตยะกลิ้งจ้ะรอแกเยยาชาตัตตยะตาโกพ้อยล้วยอเปียตะวินสรุสรีมองน่ะเปียงเกเรเผียยานุเตมิเสเอมะช่องกวยนาหูอติมะเนี่ยเลี้ยวลาเยตุกขะวีมาอปูเอเฮยาอองโล แกมาโดมัวพะยาอ๋อแกมาโดมัวพะยาทําไมบลูมาลีวะพะยาเราก็บลูงูดาบ่ยางูดาบ่โอ้ให้เช็ดตะบี้ติ๊กๆๆมะปูเนี่ยงาพะยาทันยกกะตินโตอปูมันน่ะเนี่ยเปี่ยวอย่างแห่อีโดอนันตาถั่วจีซาถั่วจีซาสู้อีโดอนันตาถั่วจีอะเปิ่มะบลูมาลีด้วย อีโออนันนาไข้ลงบ่จุตุถั่วจีไข้ถွဲบ่นะจ้องบ่นะซอพะยาเด้บลูมาจีเปลี่ยนมาชีจ้องบ่พะยาแฮ่ชินตาบลูมาขอแกบลีมันมาขอได้บ่ยาบ่ขอได้แล้วบลูมาจีบ่ขอได้บ่ยาจีเอาไปซามาบ่พะยาแฮ่ชินนี่อาตานี่บ่จ้องเนี่ยลาบ่ซิบลูมาเว้นล่ะแฮ่บลูมาพะยาเป็นเบ็ดเนี่ยจ้อง ดีตังเงินมาเยกะเลนะจิ่งซาบีอะคุเดทีอ้ามะยะเวเวเนตัตตยะตาซ้ายะจันตะโดมั่นละบะพะยาตะรีโดมาสู่ดองจองซ้ายะจองมาพะยาสู่ดองจองซ้ายะจองมาพะยาลุบะลูมาละตุยันนุผิดติอะตั่วซ้ายะเมอะจองยัสสะพะยาเลี่ยวทาดีรอมาเมสสะพะยากุรอมยะกะแฮ่ บลูมาตินโตสิมีโกมะสงมูมะสงมาล่ะเป็นโลสิน้อมลูกบวรรุ่งอ่ะยาญิ้วจองจิ้นเนี่ยจองผิดตัวละซ้าแกจ้ะตะเมเนี่ยติผิดตัวละซ้าแกจ้ะอะคูบลูเนี่ยลูผิดจ้ะตัวละซ้าจ้ะยามบีมีโกมะสงมูมะสงจองเนี่ยจั่วโลเอ็งจีก้านเนี่ยกินบุ๊กโลวนเนี่ยจุ่เป็นซ้องโล ကမ္ဘာရန်စရဖြစ်ကြလိမ့်မယ်ဟဲ့ကဲဝုန်နဲ့ကျုပ်ပင်ဆောင်နဲ့နည်းနည်းလေးတော့ပြောရအောင်တိတ်တာဝုန်ကောင်ကကျုပ်ပင်အောက်အိတ်ကျုပ်ပင်အောက်အိတ်တော့ကျုပ်ပင်ဆောင်နာကငါတစ်ပင်အောက်အိတ်ရမလားလို့တိတ်ကန်းချိုးချတိတ်ကန်းချိုးချတော့သူ့တစ်ပင်အောက်အိတ်ယုံလေးနဲ့တစ်တပင်ကောင်းတော့ငှက်တပေါင်းခိုးတစ်ခက်ပေါ်တော့ငါမခိုးပါဘူးအရေးကလေးခိုးတာနဲ့တိတ်ကန်းချိုးချတွေ့ကြသေးတာ
ာခုတ်အာတို့တော့နဘဲသားတို့ဘာလို့ကျုံရကြမှခုတ်တာမဟုတ်ဘူးတဲ့တပိုးလုံးလုတ်တဲ့နေရာကျို့သားအကောင်းဆုံးနဲ့ဗျာဝန်ကဝန်ကဒါနဲ့တရားနာပြတာကျို့ပင်သွားလှဲ့ရောလဲကန်ဒီကျို့ပင်ဆောင်နဲ့ရောက်လာအသင်လဲသမားဘာပြုတ်လို့ငါကျို့ပင်ခုတ်ငါစားတော့ကြိုသားခုတ်ဖို့စိတ်ကူးမရှိပါဘူးတဲ့ဟိုနာတွေ့တဲ့ဝန်တကောင်ကတပိုးတုံးလောက်တာကြိုသားကောင်းတယ်ဆိုလို့ဟင်ကြည်စားတစ်ပင်ရိတ်အိတ်ငါတိတ်ကိုင်းချိုးချလို့ငါတစ်ပင်အခုတ်ခိုင်းတဲ့ဝန်သိလဲထားရလားအပင်လဲလမသိလို့လှဲဥဖို့လောက်တဲ့ခါဘာလဲလို့တို့တော့ခိုင်နဲ့ကျွေးရည်တို့ဘာလို့လောက်တာမဟုတ်ဘူးလှဲဥဖို့လောက်တဲ့နေရာဝန်ရည်အကောင်းဆုံးအဲကျိုးပင်လဲထန်းသွားပြီးတော့လမ်းတွေ့တဲ့ဝန်ပြန်တက်ဝင်ရခွာသွားတော့နှစ်ဦးသလုံးဆုံးပြီဦးလားပြိတ္တာပြိတ္တာကြီးနှစ်ဦးသလုံးဆုံးဦးလားဒါကြောင့်ယံညှို့အမတန်ကြောက်စရာကောင်းပါသဖြင့်ဘုရားကိုယ်တော်မြတ်ကနာဟိဝေရဏဝေရဏီတမန်တိတာကုရသနာအဝေရဏသတမန်တိဧကဓမ္မသနာတနောရေလို့ဟောဒေသနာဓမ္မလေးပါထပြလိုက်တော့ဘလူးမသည်ဒိဋ္ဌိနဲ့ဝိစီကိစ္စာ ग्वा ၍သောတာပန်ဖြစ်ရောပြုနေုံဖြစ်သေးဘူးသောတာပန်ဖြစ်တဲ့ဆိုရင်ပြញ្ញင်စိတ်ကြီးပေါ့နေုံရှေ့ဆက်နားထောင်လားပြေးလာကြီးဘလူးမပါဖြစ်သွားတယ်သောတာပန်လည်းဖြစ်ရောတရားနာပိဋကရေဘုရားကိုယ်တော်များကဟဲ့ခြေသမီးပေးပေးတဲ့ကလေးအဲ့ဆိုဘုရားဘာလို့မလို့လဲဖြတ်ပေးပေးခြေသမီးပေးပေးဆိုတော့မြတ်စွာဘုရားလက်တော်အပ်လိုက်မြတ်စွာဘုရားဘလူးမကြီးလက်ထဲနှာမမလုံးပါနဲ့ဘုရားသစားပါလိမ့်မယ်ဘုရားမလုံးပါနဲ့ဘုရားဟဲ့ဟဲ့သမီးမပူနဲ့
မပူလဲဆိုဘလူးမလက်ထဲအလိုက်တော့ဘလူးမကဘယ်စားရုံးပြေးတာကလေးလေးကြည့်ပြီးတော့ပြုံးပြေးတာကလေးလေးကြည့်ပြီးပါဖြစ်ပြုံးပြီးနောက်ဘလူးမကြီးမျက်ရည်ချပြုံးမျက်ရည်ပေါ့လေပြေးတာကြီးဘာမျက်ရည်ပြုံးမျက်ရည်ပါဗျာငါတရားမင်းရဲ့လည်းပြုံးမျက်ရည်ဒီနေ့လည်းပြုံးမျက်ရည်ပြုံးပြီမျက်ရည်ကြတော့ပြုံးမျက်ရည်ဆိုတဲ့ဇာကဒါမျိုးနေမှာဘောလို့ထည့်ပြောอ่ะကြည်ပြုံးတာကဘာပြုလို့တော့မှားနေတဲ့အယူကြီးကွာလို့သူများအသက်သက်ချင်းအမှုကိုမပြုဘဲနဲ့အယူမှန်ရသွားလို့တရားသဘောနဲ့ပြုံးတဲ့ငါမှားတာဒီပျောက်ပြီတဲ့မျက်ရည်ကြတာကတော့တောတဗံဖြစ်ပြီးအတွက်သူများအသက်ကိုမစားတော့ဘူးလေသူများအသက်ကိုမစားရသဖြင့်ငါအတွက်အစာအတွက်ခက်တော့ပြီအစာစာအတွက်မျက်ရည်ကျဟဲ့ဘလူးမသင်ပြုံးတာမျက်ရည်ကျတာဘာလို့လို့ဆိုတော့အဲ့ဒီအကြောင်းမျက်စွာဖះလျှောက်ထားတော့မှကိုင်းမပူနဲ့မပူနဲ့ဟဲ့ခြေသမီးယော့နေကလေးဘလူးမထန်ကပြန်ယူအလူမစားတော့ဘူးဒီဘလူးမဒီလူမတတ်တော့ဘူးပင့်အမကြီးအစာအတွက်ခဲ့ပြီးဒါကြောင့်ပင့်အိမ်ခေါ်သွားသင်ကျွေးမွေးပြီတော့ကလေးလေးခြီးပြီးတော့တရားနာပြေသာဘလူးမတလဲသူတလဲခြီးလို့ဘလူးမလည်းကန်ညီမညီမတော့ပါတော့အေးတယောက်ကိုတယောက်တလဲစီတတ်စားရလို့ငါတို့ငိုခဲ့ရတာဒီများလာပါပြီညီမရေငိုလို့တော့ပြေးကြပြီငါတို့ငိုပြီးမှတော့ရည်ကြပါစို့လို့ခိုပြီးတော့အိမ်ခေါ်သွားပေးသားကြီးအိမ်ခေါ်သွားဗလားခေါ်သွားပါဗျာအိမ်ခေါ်သွားတရားနာပေးသားဘလူးမကြီးကြက်ခိုးစင်မော်ထားတော့လည်းမီးခိုးလို့မနေနိုင်တစမိတ်ထားတော့လည်းချီလေးလည်းရေသွန်းလို့မနေနိုင်စီယိုထားတော့လည်းဩရွာထဲဟာရလည်းခက်သားပဲစီယိုထားတော့လည်းခိုးနန်းဒီနန်းနေကြောင့်မနေနိုင်မနေနိုင်တော့တရားနာပြေးတာညောင်မင်းကြီးအောက်ကွန်းကလေးဆောက်ပြီးတဲ့နတ်စင်လေးလို့ပေါ့အဲ့ဒီမှာနေရတော့လေသောတာပန်ဘလူးမကလူမစားသဖြင့်သူ့မြင်တဲ့လူတွေလောက်မှစိုးရင်လို့ဘလူးမကြီးကမမြင်အောင်ပုန်ပုန်နေရပုန်ပုန်နေရတယ်ပြိဿာနောက်တော့တရားနာပြိဿာကြီးအဲ့ဒီလိုနေရမှသူကမိုးနမိတ်ကိုသိလာသည်ဒီနှစ်မိုးခေါင်လိုက်မယ်ဒီနှစ်မိုးများလိုက်မယ်ဟဲ့ငါညီမဒီနေ့မိုးအားကြီးများလိုက်မယ်ဘသူကယူတယ်ပြောပြောတောင်ထိတ်တဲ့ဆိုင်ပြက်ဘူးဗျာဟဲ့ငါညီမဒီနေ့မိုးလဲလိုက်မယ်မိုးခေါင်လိုက်မယ်ဘသူကယူတယ်ပြောပြောချောင်းလဲကောင်ကန်လဲကောင်ဆင်းဆိုင်ပေးသားဒီလိုမိုးနမိတ်တည်တဲ့ဘလူးမကြီးများပြေမြို့ကလိုချင်ဘူးလားလိုချင်ပါတယ်ဗျာတို့တော့ကြောက်ပါဗျာဘလူးမလို့ရှင်မနဲ့ဟဲ့တို့အခုမိုးလေဝသဌာနကကြီးညာနေသားနဲ့အဲ့ဒီလိုမိုးနမိတ်တွေပြောပြတော့သူများမိုးခေါင်တယ်သူမခေါင်ဘူးသူများမိုးဖြစ်တယ်သူမပြက်ဘူးဒီလိုနဲ့တရားနာပရိသတ်ကြီးစီးပွားတွေဖြစ်လာတော့ဟဲ့ညီဘယ်နဲ့ကြောင့်စီးပွားဖြစ်လာတာတို့ဖြစ်ဆိုတော့တဲ့ကျုပ်အမကြီးတယောက်ရှိတယ်တဲ့အမကြီးကမိုးနမိတ်သိတယ်တော့ဒါကြောင့်လေဟောအမကြီးကပြောပြလို့ကျုပ်ဒီလိုစီးပွားဖြစ်လာတာတော်တော်လဲကိုးကွယ်ကြပါလားတော်တော်လည်းပူဇော်ကြပါလားလို့ဆိုတော့အေးဒါဖြင့်တို့လည်းပူဇော်ပါရစေနတ်ကွန်းဆောင်နတ်ကွန်းဆောင်တရားနာပရိသတ်ကြီးဓမ္မောင်းလာပြီနေတိုင်းတင်းတင်းပြီးတော့နေကြတဲ့လေဆောင်နတ်ခေါ်တဲ့ခမည်းတော်ပြောနေတဲ့ပုံမကြီးဆိုတာလေလူတွေမြင်မှစိုးပြီးတော့ပုံပုံနေရလို့ခိုးတော့ကတော့ပုံမကြီးပေါ့ဒါပေမဲ့လို့အခုလူတွေကပုံမကြီးနဲ့ဆိုပြီးတော့တင်ကြပြီအခုတည်းထိလေဆောင်တာဖြစ်တဲ့ဒီဘလူးမအာတရားနာပိသလူအများပူဇော်ပတ်တာလေးရှိဘူးလားပိသကြီးရှိပါရဲ့ဒါကြောင့်တရားနာပိသကြီးပုံမကြီးခေါ်တဲ့ခမည်းတော်ပိတ်ထားကြတဲ့လေဆောင်တဲ့ဇန်လာကာလိယခိနီဆိုတဲ့ဇတ်ထုတ်ကိုကျုပ်ငိုပြီးမှကြည်ကြပါစို့လို့အမိပေးတာဒီကနေ့ညဆန်နနာကြီးခွဲခမည်းတော်လည်းပေးတီကုတ်ကထိုင်းနေတာပဲကို ကြိုင်ပြီးပါပြီမေတ္တာပို့အောင်ခဏလေးပြဆူစမ်းပါတကဘာလုံးမမြတ်တတချမ်းသာကိုစိတ်မြဲပါစေအလုံးကိုယနေ့ညကြွအောင်လာကြတဲ့တရားနာပိသကြီးချမ်းသာကြပါစေအလုံးကိုယနေ့ညကြွအောင်လာကြတဲ့တရားနာပိသကြီးချမ်းသာကြပါစေ
ไอ้เปียนผู้จะว่าสู่อัตตะเกเฮเปียวตะเนี่ยฮ้อตะเนี่ยเรงาตะบ้อมาจะไปอติตุยกันเลยชี้เลนนี่พ่อมงสิตุยปิปิยะตีตีตอมิมิโลเอ็งเนี่ยฐานะโลนิวตันตุเตยขะเวตาเปลี่ยนญาไปโลนิวตันตุเมตตายุกะคาผ่องไล่เมปิปะยาฤวิยะตะเนี่ยสิยอฉีตะราสวยกาเลยามิโกสิ่งเนี่ยเปลี่ยนฉันตาซอภิ มันสวมมะเนตาดุขอยงเลมะส่องไหนเวเนเปลี่ยนจินลุ้นโลลุ้นลุ้นยั่วๆลุ้นนี่เดหาเรเปลี่ยนมาเลรอเปลี่ยนจะเสกุนนารี